ါဘင်းကျောင်းနမရကလရစ်ချက်ဒီနေ့ဗီဒီယိုမှာကျွန်တော်တင်မောင်းတဲ့အာကာသစခန်းလေးပြောကျွန်တော်အာကာသကိုသွားမှာဖြစ်ပါတယ်ရဲကျွန်တော်နောက်မှာတွေ့လိုက်ကြည်လိုက်ဟုတ်ပါတွေ့လိုက်တော့ဖြစ်တယ်ကြည်လိုက်အာကျွန်တော်ရဲ့အိမ်တွေ့လိုက်တိပင်းနေရတော့မိုက်ရနော်တကယ်အပြင်ကတိပင်းနေတူတယ်အဲ့ကျွန်တော်အိမ်အဲ့လိုဖြစ်မယ်ထင်နေလားအဲ့တော့အိမ်မဟုတ်ကျွန်တော်ဒီမှာဘယ်ကလင်မတင်ချမ်းခတ်တာလဲကျွန်တော်ပေါက်လို့ပဲသားဒီမှာတိုင်းတော့တစ်ခုမှရှိတယ်။ Okay အဲ့ဒါကျွန်တော်အရှိကိုပန်းပန်းသွားလို့ရှိရင်တော့ကျွန်တော်ရဲ့တင်မောင်းတဲ့အာကာသရင်ကိုရောက်မှာပဲဖြစ်ပါတယ် Let's go သွားလိုက်ကြ။ Okay ဒီကိုရောက်ပါရောက်ရှေ့တန်းတန်းသွားမှာဖြစ်ပါတယ်ခွေသွား။အားရဘိုင်းနေမိွာလည်းမသိ။ Game တီးလောက်ပါအဲအေးရတော့ရှဲကြီးတွေရောက်ရေငါတယောက်တည်းအိမ်ပဲရှိရလူတွေအကုန်လုံးအိမ်နဲ့ကားနဲ့တန်းတန်းတို့ကရှိရကားဝင်ကျုံးချပါအဲ့လိုတော့မရှိတော့ပါဘူးနော်ဟိုရေမှုမက်ကြီးကလည်းနည်းနည်းလက်အကာဒါပေါ်သွားတယ်ဆိုတော့ကျွန်တော်လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးဘာရှိတန်းတန်းသွားမှာဟိုမှာအိုးဟိုမှာဒုံကြီးအိုးတင်မောင်တဲဒုံကြီးအချိန်နဲ့တင်မောင်တာခင်မီတိုးတက်တယ်အားရဟိုမှာအားရကားတွေရောပညာရောငါဒီကားလေးလမ်းနဲ့ဒီကားလေးလမ်းနဲ့နှင်းနေတယ် what the fuck ငါအဲ့ဒုံကြီးဘယ်လိုစီးရမှာလဲဟေးရေ what the fuck ခုနိုင်မစီးခဲ့တဲ့ဒီအထဲမှာလည်းနည်းနည်းဝင်းဝင်းတယ်အိုးမယင်အေးကိုတွေ့ပြီ hello မယင်အေးမယင်အေး yay တွေ့ရတာဝမ်းသာပါတယ်မယင်အေးတန်းတားကြီးရပါလိမ့်အစပိတ်တာနာကြီးလေငါမေးရပဲဖြစ်ဒါပါလေစီရောလည်းမြောက်ဟိအောင်မင်းတို့ကစောက်စောက်ကြီးလေရသွားပြီးရောမရေစကားရမ်းများရပဲကွာဘာကြီးပြောနေမလဲပလုတ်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 နဲ့အတစ်ပင်ရနိုင်စောက်စောက်ကြီးဟာတစ်ပင်ပေါ့အိုးဒီမှာလေဒုံကြီးသူဒီဘွားနေငါတို့သွားမှတင်နေမနေနိုင်တော့မြင်တာနဲ့မရတော့မရတော့အာကာသပေါ်သွားတော့မယ်တော်ရင်နေတိုင်းတော့တင်မောင်းတိုင်းရဲ့အာကာသသွားဖို့သူကစခန်းပဲဖြစ်ပါတယ်။ဒါတငါကဘယ်လိုဝင်ရမလဲ။ဒီဘက်ဝင်ရမှာလား။မဟုတ်ရဘယ်ကဝင်ရမှာလဲ။ရောအရှင်ရကြီးပဲငါဘယ်ကဝင်ရမှာလဲမသိဘူး။ရောအေးလက်နေပြီလက်နေပြီလက်နေပြီ။ဘယ်လိုဝင်ရမလဲ။ဝင်လို့မရရင်ဝင်ကွာကျင်းရတာ။ဒါပါခံရတယ်။ဟမ်ไปป้ามาแล้วหมดอ๋อไต่หมี่เปลี่ยนหมี่งาเลยเอ้ยไต่ไปไต่หมี่เปลี่ยนอย่างไม่ยินเดียวแท้ชื่ออ่ะล่ะไม่ดีดิมาชวยยินเอยไม่ชื่อล่ะไม่ดีถ้าไปจะไปถ้าอ๋อถ้าซ้ําตัดได้เนี่ยงาตีเลยดิอ่ะกูว่าเลยตรอเอบาอากาศก็ตั้วได้กูได้แห่ล่ะอ๋อสุดยอดงาซ้ําได้ก่อนยาเอ๊ะยาวะตะไปยาเปียวเปี้ยผิดวะยาเปียวเปี้ยผิดวะวะตะไปยาเปียวเปี้ยนี่ผิดกูอีอ่ะยายาแชร์มูดิเฮ้อ้าลงจ้ะบ่จ้ะซันตะกันยางาเสียอีกว่ะบางามูไอ้ปีไว้ล่ะเอาปีไว้ปีไว้ดีเท่าเลยดิไดยโลตะบัดแห่อ่ะเรียนแล้วตีမအားဟိုကနေပြီးတော့ဒီကနေပြီးတော့ကြည်နေကြရတာတော်ငါတော့ဆဲဦးရကြည်ပဲဟေးတင်မောင်တန်းလောက်ထိစောက်နိုင်မယ်လို့တော့မထင်ဘူးတော့ကတော့နေရရကကတော့တော့ဒုံကြီးရိုးပဲသွားစီးလိုက်ကြအောင်စကားမများနေတော့ခေါ်လို့မလားသွားလိုက်ကြအောင်ဟေးဒါဘောပုံကြီးတော့ခါခါအားဒီဘောပုံမဲဒီလို့ရှိရင်လူတယောက်ငါတို့အဲ့ဒါမပြောတော့ပါအဲ့ဒါအဲ့နေမြားလေးဘရိုဆိုလည်းတီးတဲ့လူတွေတော့တီးကြပါပါမတီးတဲ့လူတွေကောဘတ်ပါရေးခဲ့ပါတော့ငါတော့တီးတည်တယ်ငါဟိုတုံးကြီးစီရမှထင်တယ်မစောင်းနိုင်တော့ကွာအကာသဘောတန်းတူတော့မယ်ဒါငါနည်းနည်းတီးနေတော့ပဲဒါကိုနေကီတော့စောတဲ့ဟာလားမသိနော်ကိုနေကီတော့စောတဲ့ဟာနိုင်လို့လည်းရောက်တယ်ยังบลูဝင်อ่ะมาดิบองอ่ะดิแกบลูဝင်อ่ะเนเนนอนๆอีหมดเหยาะเออจี้เว้ยอย่าเว้ยโนไม่อยากเลยถ้าอากาตะบ่ตั้วโลไม่อยากทีเนี่ยเหยาะอากาตะบ่ตั้วบ่ล่ะเลยติมောင်ตั้นเองง่าอยู่เย็ดสะไล่ล่ะเหยาะอะกองจี้กองอย่าล้ามาติมောင်ตุ้ยติมောင်วินะตุ้ยอากาตะตั้วจินแล้วสู้ตั้วจินหมดเลยจ้ะ
အကောင်တုံးကြည့်ရတုံးပြန်နေတုံးကြည့်ရအဆုတ်ပြီပါလုံးလို့မရတုံးစားလို့မရဘူးလားအကောင်အတော့ပါဘူးဟောဒါတော့သူဘာခွက်ထဲကိုစေးရဖြန်းနေရပုံအဲ့လောက်လဲဟိုမှဖြစ်ပါဒါအဲ့လောက်လမ်းလိုက်တာဒါရေစားဟာခါရောက်ကောင်းလိုက်တာဝိုင်းကျွန်တော်ရေမှုရေအေးရေးရလို့တော့မဟုတ်လေအဲ့လိုရေမှုရေအေးလို့ပါပဲအပေါ်နေမှာရေမှုတက်ထားတယ်အောက်ကနေပိုက်ဖွင့်ကြအဲ့ဒါအလေကလေးဟောင်တေးဝမ်းမေဒီဂရီဟောင်တောင်းဒီဂရီကဆော့ဆော့ကြီးဒါအစင်းချင်နေဒါအသက်ဆော့ဆော့တွေကွာကောင်းပါကြီးလေဟာဟာဟာဟေးဝတ်ဒါဖန်ကတေးလာချောင်းဒီဂရီရဆိုယူပါကွာသူတို့ဟာကြီးတွေကလေကားနေပဲတော်တော်ခဏဒီအိုင်ငောက်လာ6လှန့်ငါတော့ကြောက်တယ်ဆိုတော့ဘာကြီးလဲကွာဘာပုံကြီးလဲကွာဘယ်လိုကကားလားဟုတ်လားကားလားဟာပါပါပုံကြီးပါပါကြီးလုံးပြတယ်လေကွာဒါပါတော့စပိတ်တာကွာစကားပြောလဲဟွန်းဟွန်းဟွန်းအစားတင်ခဲ့အောင်မကုန်းတာခံအထိုင်ရကုတာမောက်ဒါပါကြီးရဲ့အဲ့ဒါပါလုံးဖို့ထားတာလေဟိယောဘာလို့မကြောက်လဲရဒါစားတင်တဲ့ခံရလူလည်းမရှိမရင်အေးတယောက်ပဲရှိရရွှေရည်အေးတော့ဘာလို့လဲမရှိမလာသေးရလားမသိဘူးအဲ့ပေါ့ကဲမရင်အေးတော့ရွှေရည်အေးတော့ခဏနားမယ်မရင်တယောက်တယ်ဟိယောအေးဒါကြီးဒီလိုဆော့ဆော့တမောင်တန်းရဲ့ကုမ္ပဏီကကောင်းတော့ကောင်းပါရဲ့မကောင်းတာတခုကတော့ငါ့ကိုပေါ့အကတော့ပေါ့တက်လို့မရဘူးအကောင့်ဝိုင်းပြီးတော့ play ရဒီလားအဲ့တမောင်ဝင်းကိုသွား play ရပြီဒါပါကြီးလေဟောဒါပါကြီးလေဟာကြီးအဝဲစားရထဲတဲ့နေရာအဲ့တမောင်ဝင်းလားတိမ်မောင်အေးလားငါ့ကနာပြောမင်းတော့မင်းပါအေးပါလည်းမရှိဘူးအပလာတွေရအကောက်အကောက်မြင်လို့ရှိရင်သွားပလိမ့်ပြီလားအကောက်ဆောင်းလူအောက်ဆောင်းလူဒါနဲ့ဟိုကွာပုံလေးပြထားနေရပင်နေရလဲမသိဘူးအဝင်ကြည့်လားဆက်စုဟေးဘာမှမဖြစ်ကောင်ကဒုံကြီးစည်းဖို့လာလေမင်းတော့ဟာကြီးဟိုစာအားလျှာတော့လေနေရှောက်ကြည့်ဖို့လာမဟုတ်ဘူးလေငါဒုံကြီးစီးဖို့လာတာကွာပေါ့လို့ဘဲသားတွေရမင်းတို့ဟာကြီးရှောက်ကြည့်ဖို့လာမဟုတ်အဲ့တင်မောင်းစတော့ပြီးရမင်းတို့ဟာကြီးရှောက်ကြည့်နေမဲ့စာငါကအိမ်ပြန်ပြောပါအိမ်ပြန်ပြီးငါကကတော့ဝါးတော့ပြန်စောမိုင်းခရက်တော့ပြန်စောရောဘာလည်းမရှိဘူးတကယ်ဒုံကြီးလည်းစီးလို့မရဘူးအာပလာဆက်ယုံကြီးတော်ပြီရဲ့နေငေါ့စကားလာမပြောနဲ့ငါပါဖြဲပြလိုက်ဘူးလားတော်ပြီနင်တို့စိတ်ရောလည်းထွက်ခွာပြီငါ့စကားလာမပြောနဲ့တော့တိလားငါမင်းတို့ကချင်းကောက်လေးကြောင်ငါသွားပြီကျွန်တော်ပြန်ပြီပဲဖြစ်ပါတယ်အဲ့စက်ရုံကြီးကိုအခုကျွန်တော်ဘုံစင်ခဲ့ပါတယ်ဟာလာပိတ်နေတည်းအဲ့စက်ရုံကြီးကိုအခုဆိုရှင်ကျွန်တော်ဘုံစင်ခဲ့ပါပြီခေကြည့်လိုက်ပါစက်ရုံကြီးပေါက်ကွဲပါပြီ